င်္ဂလာပါခင်ဗျာဆန္ဒရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သုဒ္ဓရေအဖြစ်ပါစေငါနေတင်လဲကျေးဇူးလိုက်ပါတယ်ဒီတစ်ပတ်မှာတင်ဆက်ပေးသွားမယ့်အကြောင်းကတော့တမိုင်းတစ်လျှောက်အပူချိန်မြင့်ဆုံးကမ္ဘာနေရာ၁၀ခုအကြောင်းကိုတင်ဆက်ပေးတော့ပါလက်ရှိမှာရာသီဥတုဖောက်ပြန်မှုနဲ့တူကမ္ဘာလုံးဆိုင်ရာအပူချိန်မြင့်တက်လာမှုတွေကစိုးရိမ်ပွဲအခြေအနေမှာရှိနေပါတယ်ဒီကာလအတွင်းမှာလည်းရှစ်တောင်အာရှပါဝင်ကမ္ဘာနေရာချို့မှာအပူလိုင်းဖြတ်သန်းမှုတန်ခံရသလိုမြန်မာနိုင်ငံမြို့နယ်ဒေသချို့ဟာလည်းကမ္ဘာအပူချိန်မြင့်ဆုံးနေရာမှာထင်တန်းကပေါင်ခဲ့ပါတယ်ဒါဆိုရင်ကမ္ဘာမိုးလေဝသတမိုင်းတစ်လျှောက်မှာမှတ်တမ်းတင်ထားတဲ့အမြင့်ဆုံးအပူချိန်တွေကဘယ်လောက်ထိရှိခဲ့ပါသလဲ။ကမ္ဘာမှာအပူဆုံးနေရာတွေဒါမှမဟုတ်အပူဆုံးနိုင်ငံတွေများစွာရှိနေလို့စံချိန်တက်မှတ်ချက်တွေမှာလည်းပိုလဲချက်တွေရှိနေပါလေ။ဆလာချင်းဒီတစ်ပတ်သုတရရဲ့အစီအစဉ်မှာတော့ကမ္ဘာမိုးလေဝသဖွဲ့ WMO ရဲ့အချက်အလက်တွေကအစစ်တက်မှတ်ထားတဲ့ကမ္ဘာအပူချိန်အမြင့်ဆုံးနေရာ၁၀ခုကိုဖော်ပြတင်ဆက်ပေးပါပြပါလေ။မြန်မာတောင်ကြားအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အရှေ့ပိုင်းမှာရှိတဲ့မရနာတောင်ရဟာ1913ခုနှစ်ဇူလိုင်လ10ရက်ကစတင်မှတ်တမ်းတင်ခဲ့တဲ့အမြင့်ဆုံးအပူချိန်က 56.9 ဒီဂရီစင်တီဂရိတ်ဖြစ်ပါတယ်။အဲဒီနောက်ကမ္ဘာပေါ်မှာအပူအမြင့်ဆုံးအပူချိန်ကိုစောင့်ကြည့်လက်လာရမယ်။နေရာတစ်ခုဖြစ်ရေပန်းစားလာခဲ့ပြီးခီးသွားလာရနေရာတစ်ခုလည်းဖြစ်လာခဲ့ပါတယ်။ဒါ့အပြင်ဒီနေရာပြင်းထန်တဲ့ရာသီဥတုကြောင့်ဖြစ်ပေါ်လာတဲ့ရေစိုးမြေဝန်းတွေစားမုံတွေဖုံးလွှမ်းထားတဲ့မြေပြင်နဲ့တူလူလူရွေရှားနေတဲ့ကြောက်တုံးတွေရဲ့စမ်းချတဲ့မြင်ကွင်းတွေကရင်သက်ရှုံ့မှုပဲရှုံ့မှုဖြစ်ပေါ်စေပါတယ်။ကဲပီလီမျိုးတူနီရှားနိုင်ငံကဲပီလီမျိုးဟာ1931ခုနှစ်ဇူလိုင်9ရက်မှာအမြင့်ဆုံးပူချိန် 55.3 ဒီဂရီစင်တီဂရိတ်ရှိခဲ့ပါတယ်။အာဖရိကဒေသဟာပုံမပူပြင်းလာနေပေမဲ့ဒီပူချိန်ဟာတိုက်ကြီးအတွင်းမှာအမြင့်ဆုံးဖြစ်တယ်လို့ကမ္ဘာမိုးလေဝသအဖွဲ့ WMO ကဆိုပါတယ်။ဒါကလည်းစာရတ်တက္ကနာရတည်ရှိမှုကြောင့်ဖြစ်ပါတယ်။အဲဂျီရနယ်စပ်နဲ့နီးကပ်တဲ့ဒီမြို့ဟာနေရာတည်အပူချိန်40ဒီဂရီစင်တီဂရိတ်ကျော်မြေရှိပြီးစောင်းရတည်အပူချိန်အနုတ်5ဒီဂရီစင်တီဂရိတ်ရှိနေတဲ့ရာသီဥတုအောက်မှာနေထိုင်ရေးအတွက်စိန်ခေါ်မှုတွေများတဲ့မြို့လည်းဖြစ်ပါတယ်။မီထရီဘာကမ္ဘာအပူချိန်အမြင့်ဆုံးတတိယနေရာကတော့ကူဝိတ်နိုင်ငံမှာရှိတဲ့မီထရီဘာဒေသဖြစ်ပြီး2016ခုနှစ်ဇူလိုင်21ရက်မှာအပူချိန်53.9 ဒီဂရီစင်တီဂရိတ်နဲ့ဒေသဆိုင်ရာတင်ခဲ့ပါတယ်။ကိုယ်အိမ်နောက်မြောက်ပိုင်းကမီထရီဘာလို့လူသိများတဲ့ရာသီဥတုစောင့်ကြည့်လေ့လာရေးစကန်တရှိရနေရဖြစ်ပါတယ်။အပူချိန်50ဒီဂရီစင်တီဂရိတ်နီးပါးအပူချိန်ရှိတဲ့အိန္ဒိယနိုင်ငံတွေပါဝင်ဒေသကြီးတစ်ခုအတွင်းကဤရွက်အောက်ပိုင်းမှာရှိတဲ့အာရဗ်နိုင်ငံကူဝိတ်ဟာတိကျအပူချိန်မှတ်တမ်းဝင်ခဲ့ပါတယ်။ဒီဒေသကဆော်ဒီအာရေဗျာနဲ့ဤရွက်ရဲ့အဓိကမြို့ကြီးတွေလိုပဲလူဦးရေထူထပ်တဲ့နေရာတွေမှာပါဝင်ပါတယ်။ဒါဗတ်မြို့ပါကစ္စတန်နိုင်ငံတာဘတ်မြို့မှာ2019ခုနှစ်မေလ17ရက်ကတိုင်းတာရရှိတဲ့53.9ဒီဂရီစင်တီဂရိတ်ကအပူချိန်အမြင့်ဆုံးစတုဒ္ဒနေရာမှာရှိနေပါတယ်။ဒါပေမဲ့ကမ္ဘာမိုးလေဝသအဖွဲ့ WMO ကတာဘတ်နဲ့မီထရီဘာရဲ့မှတ်တမ်းနှစ်ခုစလုံးကို2019ခုနှစ်မှာပြန်လည်ပြင်ဆင်ခဲ့ပြီးဒေသနှစ်ခုကို54.3ဒီဂရီစင်တီဂရိတ်ဖြစ်နေမှတ်တမ်းတင်ထားခဲ့ပါတယ်။အာဘတ်မြို့တော့အီရန်နိုင်ငံကူဇက်စတန်ပြည်နယ်ရဲ့မြို့တော်အာဘဟာအရန်ရေနဲ့အမြောက်များတူလာတဲ့နေရာဖြစ်ပြီးအီရန်ရဲ့အရေးပါဆုံးစက်မှုလုပ်ငန်းပိုကျက်ဒေသတစ်ခုလည်းဖြစ်ပါတယ်။ပုံမှန်ပူချိန် 45 ဒီဂရီစင်တီဂရိတ်အမြဲလို့ရှိတဲ့ဒေသဟာအလွန်ပူပင်ပြီးတော့အနီးဝန်းကျင်မှာရှိတဲ့တဲကန္တာမှာနေရာတည်မိုးရွာသွန်းမှုလွန့်လွန့်နေပါကဖုံဖုံတွေတဲမုန်တိုင်းတွေဖြစ်ပေါ်ရှိပါတယ်။စောင့်သည့်ပူချိန်ကတော့ခမန်းကျေ 18 ဒီဂရီစင်တီဂရိတ်ရှိပြီးစီးနင်းကြမှုကလည်းပုံမှန်ရှိပါဘူး။ဒီ area ဟာရင်းနှမြေဖွံ့ဖြိုးတိုးတက်မှုတွေကဖြစ်ပေါ်လာတဲ့အဆိုးရွားဆုံးလူမျိုးညီမှုကြောင့်ကမ္ဘာ့မှာညဉ့်ဉန်းဆုံးမျိုးဖြစ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO က2017ခုနှစ်မှာကြေညာခဲ့ပါတယ်။ဂျပန်တရုတ်နိုင်ငံနောက်မြောက်ပိုင်းရှင်ကျန်းပြည်နယ်မှာရှိတဲ့ဂျပန်စင်စုဟာတဲကန္တာရှုပ်ကင်းတွေနဲ့ဘုဒ္ဓဘာသာဖုံးတော်ကြီးကျောင်းတွေတည်ရှိမှုကြောင့်လူသိများကြပြီးဂျပန်ရံကမှာအပူချိန်50ဒီဂရီစင်တီဂရိတ်ထက်ကျော်လွန်ပြီးပူပြင်းလက်ရှိပါတယ်။ဒီဒေသကိုတောင်တန်းတွေအထူးသဖြင့်လူသိများတဲ့ဒေသတွေမိတောင်တွေနဲ့ဝန်းရံထားပြီးပြည်နယ်ရဲ့အဓိကကူးတန်းရောင်းဝယ်ရေးဘိုးအချက်ချာဖြစ်သတ်မှတ်ထားကြပါလေ။ဝါဒီဟဲဖာမြို့တော်ဆူဒန်နိုင်ငံမြောက်ဖက်ဆုံးမှာရှိတဲ့ဝါဒီဟဲဖာမြို့တော်ဟာအလွန်ဆင်းရဲနွမ်းပါတဲ့ဒေသဖြစ်ပြီး52.8 ဒီဂရီစင်တီဂရိတ်နဲ့အပူချိန်မြင့်မားလွန်ပါတယ်။ဆာလာတဲကန္တရာဟာသူ့ရဲ့ဗျူဟာမောက်ဆက်ဆက်တည်နေရဖြစ်ပြီးဝါဒီဟဲဖာမြို့တော်ကိုယထာဒ
ါမှမဟုတ်စင်းလုံးကမော်တော်ယာဉ်တွေနဲ့တွားရောက်နိုင်တဲ့နီလမ်းပဲရှိတဲ့ပြင်တက်တောက်တက်တာရှိတဲ့အိမ်ယာရွေးချယ်စရာလည်းနေပါပါတယ်လွတ်သက်ကန္တရာအီရန်နိုင်ငံရှေ့တောင်ပိုင်းမှာရှိတဲ့လွတ်သက်ကန္တရာဒေသအပူချိန်ဟာ 80.9 ဒီဂရီစင်တီဂရိတ်ကျော်လွန်ပြီးကမ္ဘာမှာအပူပြင်းဆုံးနေရာလို့ယူဆရပါတယ်ကာမနက်ဘလူးချက်စတန်ပြည်နယ်ခြားတည်ရှိတဲ့လွတ်သက်ကန္တရာဟာ2016ခုနှစ်ဇူလိုင်18ရက်မှာယူနက်စကိုရဲ့ကမ္ဘာရှေးဟောင်းရည်ကြီးမှုအမွန်နဲ့ဆင်းဝင်ခဲ့ပြီး33မြောက်ကမ္ဘာအကြီးဆုံးကန္တရာဒေသလည်းဖြစ်ပါတယ်ဒီဒေသဟာထူးခြားတဲ့နောက်ပိုင်းအပူချိန်မှတ်တမ်းတွေမတိုင်ခင်2004ခုနှစ်နဲ့2008ခုနှစ်တွေမှာကမ္ဘာအပူပြင်းဆုံးနေရာတစ်ခုဖြစ်သတ်မှတ်ခံရပါတယ်ဘရာဇီးနိုင်ငံဟာလာပေါင်းများစွာထူးထူးခြားခြားအပူချိန်မြင့်မားနေမှုကိုကြုံတွေ့နေရပြီးနေရာတော်များပြားမှာအပူချိန်ဆန့်ကျင်ချိုးခဲ့ပါတယ်အခုလိုအပူချိန်တွေအဆက်မပြတ်မြင့်တက်နေတာကကမ္ဘာကြီးလင်းမြစွာပုံနေလာမှုနဲ့သက်ဆိုင်တဲ့အဖြစ်အပျက်အမှန်တစ်ခုဖြစ်ပါတယ်ပြင်းထန်တဲ့အပူချိန်တွေဖြစ်ပေါ်တဲ့အကြောင်းတစ်ခုကတော့အယ်နီညိုဖြစ်စဉ်တွေကြောင့်ဖြစ်ပါတယ်အခုလိုပုံနေလာမှုနဲ့ပတ်သက်လို့သိပ္ပံနယ်ပယ်မှာစိုးရိမ်ပူပန်မှုတွေရှိနေပြီးလူသားတွေဖန်တီးထုတ်လုပ်တဲ့ဖန်လုံအိမ်တန်းငွေကြောင့်ပုံနေလာမှုထက်အရှိန်ဟုန်မြင့်လာနိုင်တဲ့အကြောင်းတွေကိုရှာဖွေနေကြပါတယ်။ဘရာဇီးဟာခရီးစီကြောင်းတိုင်းလိုက်ပါနေစေဖြစ်ပေမဲ့အချို့ဒေသတွေမှာပြင်းမြအပူချိန်ထက်6ဒီဂရီစင်တီဂရိတ်ထိကျော်လွန်နေတဲ့အချက်ကိုမမေ့သင့်ပါဘူး။အထူးသဖြင့်စိုက်ပျိုးရေးကဏ္ဍအတွင်းမှာသဘာဝပတ်ဝန်းကျင်လူကြမ်းမာရေးနဲ့စီးပွားရေးတွေကိုထိခိုက်စေပါတယ်။တိကျဖော်ပြထားမှုတွေမှာတော့မြို့တော်တွေကိုတိုင်းတာချက်တွေအရပြင်းမြအပူချိန်ထက်နှစ်စဉ်ကျော်လွန်နေပွဲရှိကြောင်းမှတ်တမ်းတွေကသက်သေပြနေပါတယ်။တင်ပတူမြို့တော်မာလီနိုင်ငံရှေးဟောင်းမြို့တော်ဖြစ်တဲ့တင်ပတူဟာနိုင်ဂျာမြစ်ရဲ့မြောက်ဘက်20ကီလိုမီတာ12မိုင်ကျော်မှာတည်ရှိပါတယ်။ဒီဒေသဟာဆလာတဲကန္တရာနဲ့နီးစုံမှာတည်ရှိနေတာကတမန်ကျောင်းဆရာရေးပါမှုကိုပုံမထင်ရှားစေပါနဲ့။ကြီးမားကျယ်ပြန့်တဲ့ဒဲတောင်ကုန်းကြီးတွေကမြို့ကိုဝန်းရံထားပြီးအမြင့်ဆုံးပူချိန်54.4 ဒီဂရီစင်တီဂရိတ်ရှိကလူရည်ထူးထက်တဲ့ကမ္ဘာအပူဆုံးဒေသတွေကတစ်ခုဖြစ်သတ်မှတ်ခံရပါတယ်။ဒီစီဇန်လေးကိုလောက်နေပဲရနာပြကြပါညာ။ဒါမဲ့ပတ်ဒီမှာလည်းဒီတဲ့ပို့စိတ်ဝင်စားကြကောင်းတဲ့ကြောင်းအလေးကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်ရကြည့်ရှုဖို့ဖြစ်ခွင့်နဲ့နှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။